ကျွန်တော်တို့ကဘာကြီးမှာလူတိုင်းသိတဲ့အတိုင်းပဲအောက်ဆီဂျင်ကကျွန်တော်တို့အသက်ရှင်မှုအရန်အရေးကြီးတယ်ဒါပေမဲ့ကျွန်တော်တို့အသက်ရှင်မှုအရန်အရေးကြီးတဲ့အောက်ဆီဂျင်ကကျွန်တော်တို့ကဘာမြေကြီးမှာ5စက္ကန့်တာမရှိတော့ဘူးဆိုရင်ကျွန်တော်တို့အသက်ရှင်နိုင်ပါမလားဘယ်လိုဖြစ်သွားမလဲဆိုတော့ဒီဗီဒီယိုမှာကျွန်တော်ပြပြပေးသွားမယ်ကျွန်တော်တို့ကဘာမှာအသက်မရှူဘဲဘလောက်ကြာကြာနေနိုင်လဲလို့မေးတယ်ဆိုရင်အများဆုံး World Record မှာရှိတဲ့လူက24မိနစ်ရှိတယ်ဆိုတော့မိနစ်30တောင်မပြည့်ဘူးဒါပေမဲ့ကျွန်တော်တို့ Normal လူတယောက်တမန်လူတယောက်အနေနဲ့ဘလောက်နေနိုင်လဲဆို10စက္ကန့်အများဆုံးထပ်သွားရင်15စက္ကန့်အဲ့ထက်အလွန်ဆုံးထပ်သွားရင်10မိနစ်ပေါ့ဗျာဒါပေမဲ့တမန်လူတယောက်ဒါပေမဲ့ World Record မှာရှိတဲ့ Greenwich ဆိုင်ရင်ဝင်တာလေးလူကြတော့24မိနစ်ထိကိုသူစီစဉ်လို့ရတယ်နံပါတ်1ချက်ကျွန်တော်တို့ Oxygen မရှိတော့ဘူးဆိုရင်ကျွန်တော်တို့ကဘာမှာဘာဖြစ်နိုင်လဲနံပါတ်1ချက်ကကျွန်တော်တို့ကဘာမှာရှိတဲ့နေအလင်းရောင်ကတနေရာတွေကိုရောက်နိုင်တယ်ကျွန်တော်ပြောရမယ်ဆိုရင်ဗျာကျွန်တော်တို့အောက်ဆီဂျင်ကြောင့်နေအလင်းရောင်ကကျွန်တော်တို့ပြန့်ပြီးရောက်သွားတာဗျာအဲ့ပြန့်ပြီးရောက်သွားတာမှာကျွန်တော်တို့အောက်ဆီဂျင်မရှိတော့ဘူးဆိုရင်နေအလင်းရောင်ကတနေရာတွေကိုစုပြီးရောက်သွားလဲမယ်အဲ့လိုတနေရာတွေကိုစုပြီးရောက်သွားရင်ဘာဖြစ်မလဲလို့မေးတယ်ဆိုရင်ကျွန်တော်တို့ကဘာဖြစ်မလဲနေအလင်းရောင်လုံးဝပျောက်ဝင်သွားလဲမယ်ဗျာဆိုတော့ကျွန်တော်တို့ကဘာစကက်တာလုပ်ပြီးတာနေရဲ့အလင်းရောင်စကက်တာလုပ်ပြီးတာအဓိကအောက်ဆီဂျင်ပဲကဘာမှာရှိတဲ့နေရာတိုင်းကိုနေရဲ့အလင်းရောင်ရောက်ပေးတာအဓိကလုပ်ကအောက်ဆီဂျင်လုပ်တာဆိုတော့အဲ့အဲ့လိုကိုအောက်ဆီဂျင်မလုံနိုင်တော့အောက်ဆီဂျင်မရှိတော့မရှိတော့တဲ့အတွက်မှာနံပါတ်1ချမ်းနေအလင်းရောင်ကျွန်တော်တို့ကဘာဖြစ်မလဲလုံးဝပျောက်ဝင်သွားလဲမယ်နံပါတ်2ချက်ဘာဖြစ်မလဲလို့မေးတယ်ဆိုရင်ကျွန်တော်ကဘာမြေကြီးမှာရှိတဲ့စက်တွေအကုန်ရက်သွားမယ်ကျွန်တော်ဒီစက်တွေဆိုတာကျွန်တော်ကားတွေလေမြန်တွေဟယ်လီကော်ပတာတွေတခြားဟိုစက်နဲ့လုပ်ထားတဲ့ရင်းနဲ့အဲ့ဒါတွေအကုန်လုံးကျွန်တော်တို့ဒါစီနဲ့သွားတာဗျာစီနဲ့သွားတာဖြစ်တဲ့အတော့မှာအင်ဂျင်လိုအပ်တယ်အဲ့ရဲ့ process ကိုအင်ဂျင်ရဲ့ process ကိုအဓိကသွားကြည့်မယ်ဆိုရင် CU ယူပြီးတော့မီးလောင်ပြီးတော့မှကျွန်တော်တို့ကားတွေမှာရွေးရှောင်းလို့လုပ်တာဒါကတော့ဒါလူတိုင်းသိတဲ့သဘောတရားပဲအင်ဂျင်အလုပ်လုပ်ပုံကမီးလောင်မှကျွန်တော်တို့အဲ့ဒါလုပ်လို့ရတာအင်ဂျင်တွေလုပ်လို့ရတာဒါပေမဲ့အဲ့မီးလောင်မှုအတွက်ဆိုရင်ကျွန်တော်တို့အောက်ဆီဂျင်လိုအပ်တယ်ဗျာဆိုတော့အောက်ဆီဂျင်ဆိုတာမီးကိုယ်တိုင်မီးမလောင်ဒါပေမဲ့မီးလောင်မှုအားပေးတယ်တဲ့ဆိုတော့အောက်ဆီဂျင်ကျွန်တော်တို့မရှိတော့တဲ့အပေါ်မှာဒီကားတွေအကုန်လုံးရပ်တန့်သွားလိုက်မယ်ပြီးနောက်တစ်ခုကကျွန်တော်တို့လေမြန်နေအကုန်လုံးကချက်ချင်းရပ်တန့်သွားတဲ့အချိန်မှာဘာဖြစ်သွားမလဲအောက်ကဝုန်းလို့ထိုးကြွားလိုက်မယ်အဲ့လိုအောက်ကဝုန်းလို့ထိုးကြွားတဲ့အခါကျရင်ကျွန်တော်တို့မြင်ရမယ်အမြင်ရဗျာလုံးဝအတန်ကြီးကြားနေရမှာမဟုတ်ဘူးမြင်လဲမြင်နေရမှာဒါပေမဲ့အဲ့ဒါတွေကစူညံပြီးဖြစ်နေမှာဒါပေမဲ့အဲ့အတန်ကိုကျွန်တော်တို့ကဘာလို့မကြားရတာလဲအဓိကအဲ့မင်းကိုကျွန်တော်ဖြေပေးမယ်ဗျာကျွန်တော်တို့အခုကျွန်တော်ပြောတဲ့အတန်ကိုမိတ်ဆွေကြားဖို့ဆိုရင်လည်းကျွန်တော်နာကြည့်ရဲ့အောက်ဆီဂျင်မော်လီကျူတွေကတုန်ခါဖို့လိုအပ်တယ်ဆိုတော့မိတ်ဆွေဒီဖုန်းကစပီကာနဲ့ကြည့်နေတယ်ဆိုရင်ဒါမှမဟုတ်ငကြက်နဲ့ကြည့်နေတယ်ဆိုရင်မိတ်ဆွေနားတွေတော့တိုက်ရိုက်ရောက်တာဒါပေမဲ့အဲ့ကြားထဲမှာလည်းအောက်ဆီဂျင်လိုအပ်တယ်ဒီကကျွန်တော်ပြည်သက်ကြီးတွေကဖုန်းနဲ့ကြည့်နေတယ်ဆိုရင်ဖုန်းကစပီကာထွက်တဲ့အဟာလေးတွေအဲ့အတန်လေးတွေကအဲ့အတန်ဘာလို့လဲဆိုတော့ကျွန်တော်တို့ air molecule တွေကိုသွားပြီးတော့တုံလုံးစီတယ်အဲ့တုံလုံးတုံလုံးတာနေတစ်ဆင်မှာကျွန်တော်တို့နားစီတွေကိုရောက်လာတာအဲ့ဒါမှကျွန်တော်တို့ကကြားတာဆိုတော့အဲ့လိုအခြေအနေမျိုးမှာဗျာဒီလိုမျိုးအောက်ဆီဂျင်မရှိတော့ဘူးကျွန်တော်တို့ air molecule တွေမရှိတော့ဘူးဆိုရင်ကျွန်တော်တို့အဲ့လိုအတန်မျိုးတွေကြားရတော့မှာမဟုတ်ဒါပေမဲ့ကျွန်တော်တို့ကဘာမြေကြီးမှာစူညံပြီးတော့တိုက်တွေပျက်စီးအကုန်လုံးဗျာ5စက္ကန့်လေးမရှိတော့ရင်တော့မှတိုက်တွေအကုန်လုံးပြိုကျလေမြန်တွေအကုန်လုံးအောက်ကိုထိုးရကားတွေအကုန်လုံးရပ်သွားဆိုတော့အဲ့လိုမျိုးအခြေအနေဖြစ်သွားရင်တော့မှကျွန်တော်တို့ဘာအတန်မှကြားနေရမှာမဟုတ်နောက်တစ်ခုနံပါတ်4ချက်ဘာဖြစ်မလဲလို့မေးတယ်ဆိုရင်ကျွန်တော်တို့နားတွေဥလာလိုက်မယ်ကျွန်တော်တို့ဒါလေမြန်စီးမှုတဲ့လူလိုရေအောင်အနက်ဒီအနက်နဲ့နက်တဲ့လူလိုဆိုရင်ကျွန်တော်တို့ဒီအရာကြီးကြုံရမှာပါဘာလဲလို့မေးတယ်ဆိုကျွန်တော်တို့အရန်အပူပရက်ရှာမြင့်သွားတဲ့နေရာကိုရောက်သွားတဲ့အပေါ်မှာကျွန်တော်နားတွေဥလာတယ်ပြီးရေအောင်ထဲသွားရတဲ့အတိုင်းပဲနားတွေဥလာတယ်ဆိုတော့အဲ့ဒါဘာဖြစ်လို့ဖြစ်တာလဲလို့မေးတယ်ဆိုရင်ဗျာကျွန်တော်ဒီ atmosphere pressure ကိုလူကမခံနိုင်တော့တာကျွန်တော်တို့အောက်ကမြေကြီး ground level မှာပဲကျွန်တော်တို့ပဲနေကြတာဗျာဆိုတော့အဲ့နေကြတဲ့အပေါ်မှာဒီအပေါ်က atmosphere pressure မှာအပေါ်မှာလေထုဖိအားရှိတယ်ဗျာအဲ့လေထုဖိအားကိုလူကမခံနိုင်တဲ့အတော်မှာနားဥလာတာကျွန်တော်ကဘာမြေကြီးမှာဗျာ oxygen 21ရာခိုင်နှုန်းရှိတယ်နံပါတ်5အချက်ဘာဖြစ်မလဲလို့မေးရဆိုရင်မီးတွေရှိတော့မှာမဟုတ်ကျွန်တော်ကဘာမြေကြီးမှာမီးလောင်ကျွမ်းမှုတွေတခုမှရှိတော့မှာမဟုတ်ဗျာဆိုတော့အကုန်လုံးပျက်စီးသွားလိုက်မယ်ဆိုတော့မီးတွေကျွန်တော်ခုနပြောခဲ့တဲ့လိုမျိုးပဲ oxygen ဆိုတော့ကိုယ်တိုင်မီးမလောင်ဒါပေမဲ့မီးလောင်မှုကိုသူအားပေးတယ်သူ oxygen မရှိဘူးဆိုဘယ်လိုမှမီးမလောင်ဘူးဗျာဥပမာကျွန်တော်ပြောရမယ်ဆိုရင်မီးအခန့်တစ်ခန့်မီးလောင်နေတယ်ဆိုတော့အဲ့အခန့်က oxygen ပြောင်းလုံးဝအလိမ်ပေးလိုက်ဗျာအဲ့အခန့်မီးကဆက်မလောင်မနေသူ့ဘက်သူငြိမ်းသွားလိုက်မယ်ဘာလို့ဆိုတော့အလောက်ထိ oxygen ကမီးလောင်မှုအရန်ကိုအားပေးတယ်နံပါတ်6ချက်ကျွန်တော်တို့ဘာကြုံရမလဲလို့မေးတယ်ဆိုရင်ဗျာကဘာမှာရှိတဲ့ရေတွေအကုန်လုံးပျောက်ွယ်သွားလိုက်ရေပြောက်ဝဲသွားတာအောက်ဆီဂျင်မရှိတာနဲ့ဘာလို့ရေပြောက်ဝဲသွားတာလဲလို့မေးရဆိုရင်အောက်ဆီဂျင်ကျွန်တော်တို့ရေရဲ့ဖွဲ့စည်းပုံအတွက်ကြည့်ကြည့်ပါရေရဲ့ဖွဲ့စည်းပုံဆိုတော့ကျွန်တော်တို့ဒါ scientific chemical formula နဲ့ဆိုရင် H2O လို့ခေါ်တယ်ဆိုတော့ hydrogen နဲ့အောက်ဆီဂျင်နဲ့ပေါင်းပြီးဖွဲ့စည်းကြတာတကယ်လို့အဲ့ဒီကအောက်ဆီဂျင်မရှိတော့ဘူးဆိုတော့ကျွန်တော်တို့ hydrogen ကအငွေ့ပြန်သွားမှာအဲ့ဒါဖြစ်တဲ့အတွက်မှာကျွန်တော်ကဘာမြင်ကြီးမှာ5စက္ကန့်အောက်ဆီဂျင်မရှိတော့ဘူးဆိုရင်ကဘာမှာရှိတဲ့ရေတွေအကုန်လုံးပျောက်သွားလိုက်မယ်ဗျာဆိုတော့အဲ့လောက်ထိအခြေအနေများတယ်နောက်ဆိုကျွန်တော်တို့ကဘာမြင်ကြီးမှာ H2 ပဲကျန်တော့ H2 နဲ့အမှရေမရှိတော့ရေဗျာလူအသက်ရှင်ဖို့ဆိုတာလုံးဝမဖြစ်နိုင်ဘူးနောက်ပြီးတော့နံပါတ်9ချက်ဘာလေးဖြစ်မလဲလို့မေးရဆိုရင်လူတွေတဖြည်းဖြည်းနဲ့မူးလဲလာလဲမယ်။ဘာဖြစ်လို့မူးလဲလာလဲလို့မေးရဆိုရင်ကျွန်တော်ကပထမတေးချက်နဲ့ပြောပြီးဆက်ဆက်ပြီးပြောရမယ်ဆိုရင်ကျွန်တော်ကဘာမြေကြီးမှာအိုဇုန်ဟွာကာဝယ်ပေးရတယ်အဲ့အိုဇုန်ဟွာရဲ့ chemical formula ကိုသတိမယ်ဆို O3 အောက်ဆီဂျင်နဲ့ပဲဖွဲ့စည်းထားတာဆိုတော့အောက်ဆီဂျင်နဲ့ဖွဲ့စည်းထားဖြစ်တဲ့တော့မအဲ့အိုဇုန်ဟွာတစ်ခုလုံးပျက်စီးသွားမယ်အဲ့အိုဇုန်ဟွာပျက်စီးသွားရင်ကျွန်တော်တို့ခန္ဓာကဘာဖြစ်မှလဲလို့မေးရဆိုရင်နေရောင်ကြီးကထွက်ပေါ်လာတဲ့ခရမ်းလိုရောင်ကြီးကကျွန်တော်တို့ခန္ဓာကိုဓာတ်ရိုက်တက်လာလိုက်မယ်အဲ့ဓာတ်ရိုက်တက်လာရင်ကျွန်တော်တို့ခန္ဓာကိုမခံနိုင်ဘူးဗျလုံးဝမူးလဲသွားမယ်နောက်ဆိုအသံအနေနဲ့ဖြစ်တဲ့အထိ
ည်တာဖြစ်သွားလိုက်မယ်ဗျာဆိုတော့အလောက်တိအခြေအနေကြီးကျွန်တော်ကဘာမြင်ကြီးမှာ5စက္ကန့်လေးအောက်ဆီဂျင်မရှိတော့တာနဲ့ဥပမာကျွန်တော်ကဘာမြင်ကြီးမှာရှိဖြစ်မဲ့ဟာတွေစဉ်းစားကြည့်ပါဘာလို့ဆိုကျွန်တော်တို့ကဘာမှာကျွန်တော်တို့အသက်ရှင်နေထိုင်မှုတွေကျွန်တော်တို့မှမဟုတ်ပါဘူးဒီတခြားတတဝါတွေလည်းရှိပါတယ်ကျွန်တော်တခြားတတဝါတွေအသက်ရှင်နေထိုင်မှုတွေဘာတွေကအရှင်းဆုံးပြောရမယ်ဆိုရင်အပင်လည်းအသက်ရှင်နေထိုင်မှုကိုအပင်ကကျွန်တော်တို့အောက်ဆီဂျင်ထုတ်ပေးတယ်ဗျာဆိုတော့ကျွန်တော်အပင်အသက်ရှင်နေထိုင်မှုကျွန်တော်တို့ကလည်းအပင်ကိုကာဗွန်ဒိုင်အောက်ဆိုက်ပြန်ထုတ်ပေးရတယ်အဲ့လိုမျိုးတစ်ခုမရှိရင်ကျွန်တော်တို့တစ်ခုနေလို့မရဘူးဗျာဥပမာအပင်မရှိရင်လည်းကျွန်တော်တို့နေလို့မရဘူးကျွန်တော်တို့မရှိရင်လည်းအပင်တွေတော့နေလို့မရအောင်ဆိုတော့ဒီလိုအကြောင်းအရာမျိုးတွေလေ့လာကြည့်မယ်ဆိုရင်ကျွန်တော်တို့ UV ကကျွန်တော်တို့ခန္ဓာကိုယ်ဓာတ်ရိုက်တာထိတွေ့ရပါမယ်ဆိုရင်လူအများစုမခံရတာပြအခုတော့မှဒါခရမ်းလုံးရောင်ကြီးအရန်များလာပြီးနေအရန်ပူလာပြီဆိုရင်တော်တော်များများမူးလဲတာလို့ပါလို့ဖြစ်တယ်လေကျွန်တော်အခုချိန်ကလည်းရာသီဥတုကအရန်ပူနေတဲ့အချိန်ဆိုတော့ကျွန်တော်ဒီနေရာနေ recommend ပေးချင်တာချွေးအရထွက်တယ်ဆိုရင်တက်စားမင်းများတောက်ပေးပါဆိုပြီးကျွန်တော်ဒီနေရာနေအကြံပြုချင်ပါတယ်ဆိုတော့နောက်တစ်ခုကျွန်တော်ဗာပြောချင်တယ်နံပါတ်7အချက်ကဗာလေးလို့မေးရဆိုရင်လူတွေတော်တော်များများကချက်ချင်းတေသွားလဲမယ်50စက္ကန့်အောက်ဆီဂျင်မရှိတော့ဗာလို့ချက်ချင်းတေမှာလဲလို့မေးရဆိုရင်ဗျာကျွန်တော်ပထမ10စက္ကန့်လောက်ဒီလူက hold လုပ်နိုင်တယ်မှန်တယ်ဗျာလူက10စက္ကန့်ဒီ hold လုပ်နိုင်တယ်ဒါပေမဲ့ကျွန်တော်တို့ကြည့်ကြည့်ပါကျွန်တော်တို့ရှိနေတယ်ကျွန်တော်တို့အခုလက်ရှိဗျာကျွန်တော်အသက် online နေဆိုရင်တော့မှကျွန်တော်10စက္ကန့်လောက်ကတော့ရတယ်ဒါပေမဲ့ကျွန်တော်ပတ်ဝန်းကျင်မှာရှိတယ်ကျွန်တော်ပတ်ဝန်းကျင်မှာရှိတဲ့လေကိုကျွန်တော်နှာခေါင်ကလက်မခံတာဒါပေမဲ့ကျွန်တော်ပါဝင်ချိန်မှာလေမရှိဘူးဆိုတော့ကျွန်တော်နှာခေါင်က10စက္ကန့်မပြောနဲ့5စက္ကန့်တော့ကျွန်တော်တို့နေလို့မရတော့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ hold လုပ်ဖို့ရာကျွန်တော်တို့အရင်ဆုံးအသက်ကိုအရင်ဆုံးရှုပ်သွင်းရတယ်။အောက်ဆီဂျင်ကပြတ်တော့မယ်ဆိုကျွန်တော်တို့အလက်ပေးပြီးလာမှာမဟုတ်အောက်ဆီဂျင်ကပြတ်တော့မယ်ဆိုဘယ်သူမှလာပြောမှာမဟုတ်ဗျာ။ထပ်ခနဲ့ပြတ်သွားမှာအဲ့ပြတ်သွားတဲ့အခါကျကျွန်တော်တို့အသက်ကိုကျိုးမရှုထားတဲ့အတွက်ကျွန်တော်တို့ကလုံးဝအောင့်နိုင်မှာမဟုတ်နံပါတ်1ချက်။နံပါတ်2ချက်ကျွန်တော်တို့ဘာရှိမလဲလို့မေးရဆိုရင်ဗျာဘယ်သူမှအဲ့လိုဟာမျိုးကြားကြားမခံနိုင်ဘူးဆိုတော့ဒီနံပါတ်6ချက်ကအရန်ကိုဆိုးရွားတဲ့အချက်ဗျာ။ဆိုတော့မိတ်ဆွေအနေနဲ့ရောဒီအောက်ဆီဂျင်ကကျွန်တော်တို့ကဘာပဲဗျာ။ခါလေးကျွန်တော်တန်မှုမထားတော့ဘူးဗျာမှန်တယ်ကျွန်တော်ဒီလေးလူတွေမှာရှိတဲ့ဟာတွေတဘာဝပေးတယ်ရေတို့လေတို့မြေတို့ကျွန်တော်တို့တန်မှုမထားတော့အဲ့လိုမျိုးအခြေအနေမျိုးမှာဗျာဆိုတော့မိတ်ဆွေအနေနဲ့အောက်ဆီဂျင်ကျွန်တော်တို့ကဘာကြီးမှာ5စက္ကန့်လေးသာပျောက်ကွယ်သွားတယ်ဆိုရင်ဒီလောက်ထိတော့ impact ဖြစ်နိုင်တယ်ဆိုတာကျွန်တော်ဒီဗီဒီယိုမှာကျွန်တော်ပြောပြပေးသွားတယ်တကယ်လို့မိတ်ဆွေအနေနဲ့ဗျာတကယ်လို့အောက်ဆီဂျင်မဟုတ်ပဲနဲ့တခြားရေတို့ဘာတို့သိကျင်နေဆိုရင်လည်းကျွန်တော် comment မှာမှန်ခဲ့ပေးပါဦးကျွန်တော်ထပ်ပြီးတော့ပြောပြပေးသွားပါဦးမယ်နောက်တစ်ခုကဗျာဒီကျွန်တော်6ချက်ပြောသွားခဲ့တယ်6ချက်မှာကျွန်တော်နောက်ဆုံးအချင်းချုပ်နေကုန်းချုပ်နေတဲ့အကြံပြန်ပြောမှာဗျာနံပါတ်1ချက်နေလင်းအောင်ကတနေရာပဲရောက်သွားနိုင်တယ်နံပါတ်2ချက်စက်တွေအကုန်လုံးရက်သွားနိုင်တယ်ဆိုတော့ engine တွေအကုန်လုံးကမီးလောင်မှာ debater ဖြစ်တဲ့တော့မှာအဲ့ဒါတွေအကုန်လုံးရက်သွားနိုင်တယ်နံပါတ်3ချက်ကျွန်တော်တို့အတန်တွေလုံးဝကြားနိုင်မှာမဟုတ်ဘူးနံပါတ်4ချက် pressure အရန်ဖြစ်တဲ့တော့မှာကျွန်တော်နားတွေဥလာလိုက်မယ်နံပါတ်5ချက်မီးတွေရှိလာမှာမဟုတ်ဘူးအကုန်ပျက်စီးသွားလိုက်မယ်နံပါတ်6ချက်ကျွန်တော်တို့မမီးကြီးမှာရှိတဲ့ရေတွေအကုန်လုံးပျက်စီးသွားလိုက်မယ်နံပါတ်9ချက်ကျွန်တော်တို့လူတွေမူးလဲသွားလိုက်မယ်ဘာဖြစ်လို့လဲဆိုတော့ခရမ်းလုံးရောင်ကြီးကြောင့်နံပါတ်10ချက်လူတွေကချက်ချင်းတေသွားလိုက်မယ်မင်းစင်နေတဲ့ဒီအကြောင်းအရာတွေမှာဗျာဒီချက်6ချက်ကိုလေ့လာကြည့်ပါဆိုတော့ကျွန်တော်တို့ခဝိုင်မီးကြီးမှာအောက်ဆီဂျင်လေး5စက္ကန့်ဒါဘယ်လောက်မှမဟုတ်ပါဘူး5စက္ကန့်ဆိုတာ1 2 3 4 5အဲ့5စက္ကန့်လေးမရှိတော့တဲ့တောင်မှကျွန်တော်တို့ခဝိုင်မီးကြီးမှာအကုန်လုံးပျက်စီးသွားလဲပဲဗျာဆိုတော့အဲ့လောက်တိကျွန်တော်တို့ခဝိုင်မီးကြီးမှာအောက်ဆီဂျင်ကလိုအပ်တယ်နောက်ဆုံးကျွန်တော်ပြောရမယ်ဆိုရင်ဗျာဒီကျွန်တော်တို့တိုက်တီတောင်မှဗျာမပြူဝါဘူးလို့ပြောလို့မရငလင်လည်းမလှုပ်ပါဘူးဒါပေမဲ့မပြူဝါဘူးလို့ပြောလို့မရဘာဖြစ်လို့လဲလို့မေးရဆိုရင်ကျွန်တော်တို့တိုက်တီမှာအောက်ဆီဂျင်ဘေ့စ်လို့ပြီးစောင့်လာတဲ့အခြေအနေတွေအများကြီးရှိတယ်ဆိုတော့ဒီကွန်ကရစ်တွေဆိုတော့အောက်ဆီဂျင်ရှိမှာပဲကျွန်တော်တို့ခိုင်မြဲတာဗျာဆိုတော့ဒါကလေအောက်ဆီဂျင်သာမရှိဘူးဆိုရင်ဒီကွန်ကရစ်တွေကခိုင်မြဲမှုကအလကားပဲလို့ပြောလို့ရတယ်ဆိုတော့မိတ်ဆွေအနေနဲ့ဒီအောက်ဆီဂျင်ကိုကျွန်တော်တို့အနေနဲ့တန်ဖိုးထားကြရအောင်ကျွန်တော်တို့ကဘာမှအလကားရရှိတာဆိုပေမဲ့လည်းကျွန်တော်တို့အလကားရရှိတဲ့ဟာလေးတွေကိုကျွန်တော်တို့တန်ဖိုးထားကြအောင်ကျွန်တော်တို့ဒီရေတို့ကျွန်တော်တို့မလိုအပ်ဖယ်နဲ့ရေဖွင့်တားမိတာမျိုးတွေကျွန်တော်တို့ဒီတခြားနေရာတွေရောက်မှကြီးကြီးမှာပါဆိုတော့တခြားနိုင်ငံတွေကရေဆိုကျွန်တော်စင်ကာပူဆိုရေကိုအရင်မရှိဘူးဗျာရေမရှိတဲ့ပုံမှာသူတို့ရေကိုအရင်တန်ဖိုးထားတယ်အဲ့တော့ရေကိုအလကားသွန်တာတို့ဘာလို့ဘတော်မှမလို့သူတို့ရှိမှမိုးရွာတယ်ဆိုရင်တော့မှရေတယောက်ကိုခံပြီးတော့သူတို့ဟိုပပပပပပပီးသုံးတာတွေအများကြီးရှိတယ်ဒါပေမဲ့ကျွန်တော်တို့ကကြတော့ရေပေါ်နေတာဖြစ်တဲ့အတော့မှာကျွန်တော်တို့ကသိပ်ပြီးတန်ဖိုးမထားတော့ဘူးဗျာကျွန်တော်တို့ပြောပြချင်တာကျွန်တော်တို့အချိန်နေမှာဗျာဒါပေမဲ့ကျွန်တော်တို့အချိန်နေမှာပေါ်နေပြီမဲ့သူများတွေအတွက်ကတော့အဲ့ဒါဘယ်တော့ပဲပတ်စံရှိရှိပါစင်ကာပူတို့ဘာလို့တွက်ကြည့်မယ်ဆိုရင်ရေကိုသူတို့လုံးဝမတက်နိုင်ချာဘူးဆိုတော့အဲ့လိုအချိန်နေမျိုးမှာကျွန်တော်တို့မှာအလကားရရှိတဲ့ဟာလေးတွေကျွန်တော်တို့တန်ဖိုးထားဖို့ပဲကျွန်တော်ဒီများနေအကြံပြုလိုက်ချင်ပါတယ် Thank you